မင်္ဂလာပါရှင်ဂျွန်လ9ရက်နေ့မနက်ပိုင်းမှာရရှိထားတဲ့မိုးလေဝသအခြေအနေတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ကျွန်မယွန်းရည်ဒီပါရှင်ဒီကနေ့မနက်ပိုင်းမှာရရှိထားတဲ့ဂျိုရုတိမ်မုံကြီးရဲ့ခါမှာတော့ကပလီပင်လယ်ပင်နဲ့မင်္ဂလာပင်လယ်ရောအရှိတောင်ပိုင်းမှာတိမ်ထူရနေပြီးတော့ကြံမင်္ဂလာပင်လယ်ရောမှာတိမ်အသင်းတင့်ဖြစ်ထွန်းနေပါတယ်မြန်မာနိုင်ငံပေါ်မှာကတော့တပြီလုံးလုံးလုံးမှာတိမ်အသင်းတင့်ရနေတိမ်ထူရနေအောင်တွေ့ရပါတယ်ရှင်ဒီတက်ခနိုင်မှုခမှန်းချက်တွေကတော့ရခိုင်ကန်ယူရံမြို့ကကျော်မကန်ယူရံမှာတနာယူ15မိုင်ရနေ18မိုင်မိုးနဲ့တနင်္လာရီကန်ယူရံတခြားမှာတနာယူ10မိုင်ရနေ12မိုင်လုံးတက်ခနိုင်ပါတယ်ရှင်မြန်မာနိုင်ငံတောင်ပိုင်းဒေသတွေရဲ့ဒီနေ့အတွက်ခမှန်းချက်တွေနေနေကတော့စစ်တွေမကွေးပသိမ်ပဲခူးရန်ကုန်မော်လမြိုင်ဖအံနဲ့ဒဝယ်စတဲ့မြို့တွေအားလုံးဒီဘက်မှာမိုးရွာဖို့အလားအလာရရှိနိုင်ပါတယ်မကွေးမှာနေရာကွက်ကြားစံနေသားတွေမှာနေရာကျကျရနေနေရာအနှံ့ပြောင်းမိုးရွာသွားနိုင်ပါတယ်ရှင်ဆလာဘီယောမြန်မာနိုင်ငံမြောက်ပိုင်းဒေသတွေရဲ့ဒီနေ့အတွက်ခမန်းချက်တွေကတော့ဟာခာမုံရွာမြစ်ကြီးနားမန္တလေးလာရှိုးတောင်ကြီးဟဲဟိုကျိုင်းတုံလိုက်ကောစတဲ့မြောက်ပိုင်းဒေသအလုံးမှာလည်းမိုးရွာဖို့အလားအလာရှိနိုင်ပါတယ်။ဟာခာနဲ့မြစ်ကြီးနားမြို့တွေမှာနေရာစစ်စိတ်ကျန်နေတာတွေမှာနေရာကွက်ကြားနဲ့နေရာအနှံ့ပြောင်းမိုးရွာသွားနိုင်ပါတယ်။မိုးရွာချိန်ခမန်းချက်တွေကတော့ကချင်ပြည်နယ်မှာမိုးရွာချိန်က80မီလီမီတာကနေ100မီလီမီတာလောက်ထိရွာသွားနိုင်ပြီးတော့ကြံလေသားတွေမှာ20မီလီမီတာကနေ60မီလီမီတာလောက်ရွာသွားနိုင်ပါတယ်။နေ့အပူချိန်ခမန်းချက်တွေကတော့ချင်းပြည်နယ်နဲ့ရှမ်းပြည်နယ်တောင်ပိုင်းမှာ25ဒီဂရီစင်တီဂရိတ်ကနေ35ဒီဂရီစင်တီဂရိတ်လောက်ရှိနိုင်ပြီးတော့ကြံလေသားတွေမှာ38ဒီဂရီစင်တီဂရိတ်လောက်ထိမြင့်တက်နိုင်ပါတယ်ရှင်။မြမပင်လယ်ပြင်ခမန်းချက်တွေကတော့မြမကန်ယူရန်တခြားနယ်ကမ်းလွန်ပင်လယ်ပြင်မှာလှိုင်းအသင်တန်ရှိနိုင်ပါတယ်လှိုင်းမြင့်နေရတော့တပီကနေ၄ပေလောက်မြင့်တက်နိုင်တယ်လို့ခမန်းထားပါတယ်ရှင်မန္လိမြို့နဲ့အနီးတဝိုင်း၅ရက်စာခမန်းချက်တွေကတော့လာမယ့်၅ရက်လုံးမန္လိမှာမိုးရွာဖို့အလားအလာရှိနိုင်ပါတယ်အမြင့်ဆုံးမူချိန်ကတော့38ဒီဂရီစင်တီဂရိတ်လောက်မြင့်တက်နိုင်ပါတယ်ရန်ကုန်မြို့နယ်ဤတွဲခမန်းချက်ကလည်းလာမယ့်9ရက်လုံးရန်ကုန်မှာမိုးရွာဖို့အလားအလာရှိနိုင်ပါတယ်။အမြင့်ဆုံးမူချိန်ကတော့33ဒီဂရီစင်တီဂရိတ်လောက်မြင့်တက်နိုင်ပါတယ်ရှင်။နေပြောနဲ့ဤတွဲခမန်းချက်ကတော့လာမယ့်9ရက်လုံးနေပြောမှာလည်းမိုးရွာဖို့အလားအလာရှိနိုင်ပါတယ်။အမြင့်ဆုံးမူချိန်ကတော့34ဒီဂရီစင်တီဂရိတ်လောက်မြင့်တက်နိုင်ပါတယ်ရှင်။ဆက်လက်ပြီးတော့အာရှဒေသတွေမှာရှိတဲ့မြို့ကြီးတွေရဲ့မိုးလေဝသအခြေအနေတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျေးဇူးများတင်ပါတယ်ရှင်။